Okay,အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြပြပေးသွားမှာလားတော့ဒီကိုယ့်ရဲ့ဒီဖုန်းထဲမှာရှိနေတဲ့ file တွေဒီဓာတ်ပုံတွေဒီကျွန်တော်တို့ဒီ software တွေပေါ့နော် application တွေကိုကျွန်တော်တို့ဒီ link ဘယ်လိုလုပ်မလဲ link ဘယ်လိုထုတ်မလဲဆိုတဲ့ဟာလေးကိုဒီဖုန်းနဲ့ပဲလုပ်တဲ့နည်းလေးကိုကျွန်တော်ဒီနေ့ပြပြပေးသွားမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ဒီကျွန်တော်တို့ဒီ Play Store ကနေပြီးတော့ဒီ Drive ဆိုပြီးတော့ဒီရိုက်ရှာလိုက်လို့ရှိရင်ဒီပေါ့ဒီ Google Drive software လေးရှိဖို့လိုအပ်ပါတယ်အဲ့ကောင်လေးကျွန်တော် down ပြီးဖြစ်လို့ open နေရတော့ပါမယ်ဗျဒီကကိုယ့်ရဲ့ Gmail ကတော့ပထမဆုံးရှိဖို့လိုအပ်တယ် Make 0အနေနဲ့ဒီ Gmail မရှိသေးဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအဲ့ Gmail လေးတစ်ခုတော့ဒီဖောက်ထားပေးဖို့လိုအပ်ပါတယ်အဲ့လိုမျိုးဖောက်ထားပြီးပြီဆိုရင်ဒါကျွန်တော်အရင်တုန်းကဒီဒါဇကားကြီးတို့ပါကြီး share ထားတဲ့ဟာတွေဟဲ့မနော်ကျွန်တော်တို့ဒီ account မရှိသေးရင် account ဖောက်ထားပေးဖို့လိုအပ်ပါတယ်account ရှိသွားပြီဆိုလို့ရှိရင်ဒီကကျွန်တော်အသုံးပြီးသားဖြစ်နေနော်ကျွန်တော်မသုံးရသေးတာတခုခုပြပေးသွားမယ်ဒါဆိုရင်မသုံးရသေးပါဘူးဒါကျွန်တော်တို့ဒီဓာတ်ပုံတစ်ခုကိုဒီကျွန်တော်ဓာတ်ပုံတစ်ခုကိုပထမဆုံးဒီ link ဘယ်လိုထုတ်မလဲပေါ့ဒီအပေါင်းလေးကိုနှိပ်လိုက်ပါဗျအပေါင်းလေးကိုနှိပ်လိုက်ပါဒီ folder like ကြီးဆိုလို့ရှိရင်ဒီ folder နဲ့ဗျာနော်ဒါကျွန်တော် upload ကိုဒီ file တစ်ခုလေးပဲလုပ်မှာပေါ့နော်ဓာတ်ပုံတစ်ခုလေးပဲဆိုလို့ရှိရင်ကျွန်တော်ဒီထဲကဒီဒါကတော့ကျွန်တော်ဒီ Foco App 2 Pro ကျွန်တော်ဖုန်းလေးကဒီ internet storage တွေဟာတွေကိုဒီဟိုလောက်ပေးသွားမှာပဲဖြစ်ပါတယ် link ထုတ်ပေးသွားမှာဒီကောင်ကျွန်တော် image ဆိုရွေးလိုက်ရင် image တွေဓာတ်ပုံတွေဒီကျွန်တော်ဒီ CIM တွေက file တွေကဟာတွေကိုလာမှာဗျကျွန်တော်ဒီ Snapseed ဒီ download တွေကဗျနော် download တွေက file လေးတစ်ခိုင်တော့ကိုကျွန်တော်ဒီကောင်လေးပေါ့နော်ဒီကောင်လေးတစ်ပိုင်းတော့ကိုကျွန်တော် download link တစ်ချက်ထုတ်ပေးတော့ပါမယ်ထုတ်ကြည့်လိုက်မယ်နော်ဒါလေးကိုနှိပ်လိုက်ပါဗျနှိပ်လိုက်ရင်ဒီပထမဆုံးအချိန်ဆိုရင်တော့ဒီ upload ကိုနှိပ်လိုက်ပါဒီဒါဆိုရင်ဒီကျွန်တော်က wifi နဲ့ချိုးဆိုလို့ရှိရင်တန်းပြီးတော့ပြေးတော့မှာဖြစ်ပါတယ်ဒီ wifi မဟုတ်ဘူးဆိုလို့ရှိရင်တော့ဒီ resume ပြန်နော်အကောင့်လေးကိုနှိပ်လိုက်ပါဒါဆိုရင်သူ upload တင်းနေပြီပြန်နော်ကျွန်တော်ရဲ့ drive ထဲကိုဒါဆိုရင် drive ထဲမှာရောက်သွားပြီဖြစ်ပါတယ်ဒီပြီးသွားပြီဆိုလို့ရှိရင်ဒီ upload တဲ့ one file နဲ့နော်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ drive လေးကိုဒီလိုမျိုးဆွဲကြည့်လိုက်လို့ရှိရင်ဒီဓာတ်ပုံလေးရောက်လာမှာဗျအဲ့ဒီဓာတ်ပုံလေးရောက်လာပြီဆိုလို့ရှိရင်တခြားလူကို link ဘယ်လိုပေးမလဲဆိုလို့ရှိရင်ဒီအပြောက်လေး၃ယောက်ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီ copy link နဲ့တခြားလူကိုဒီပတ်ချပြီးတော့ပဲပို့လို့ရပါပြီဗျနော်စမ်းပြပြီးတော့မယ်ကျွန်တော်ဒီ Chrome နဲ့ကို Chrome ပေါ့နော်တိုင်းနေတဲ့ browser တစ်ခုကနေတွားပြီးတော့အပေါ်ဘာကနေပြီးတော့ဒီကြာဆက်ဘားလေးကိုကြာလေးဖိပြီးတော့ဒီ copy ကူးလာတဲ့ဟာလေးကိုဒီကျွန်တော်တို့ပတ်ချလိုက်ပါမယ်ပတ်ချပြီးတော့ inner ကိုတစ်ချက်ခောက်လိုက်ပါမယ်ဗျဒါဆိုရင်ကျွန်တော်ခုနလေးတုန်းကဒီကျွန်တော်ဒီတင်လိုက်တဲ့ဒီ file လေးကိုတခြားလူကနေပြီးတော့ဒီ download ဆွဲလို့ရပါပြီဒီမှာဗျ download အများလေးဗျအဲ့ဒါလေးနဲ့ဒီကျွန်တော် Chrome ပဲနော် Chrome နဲ့ down မှာဖြစ်တဲ့အတွက် Chrome ဒီမှာ download ဒီ DNG ပေါ့နော်အဲ့ DNG file လေးကိုကျွန်တော် download လုပ်လိုက်လို့ရှိရင်ဒီမှာအဲ့ file လေးဒီကျွန်တော်တို့ဒါ download ဆွဲလိုက်တဲ့ file လေးပါဒီမှာဒါကျွန်တော် download ဆွဲလိုက်တဲ့ file လေးကိုရသွားပြီနော်ရသွားပြီဟုတ်တယ်နောက်ပြီး application တွေကိုဘယ်လိုမျိုးအဲ့လိုမျိုးဒီ link ချက်ထုတ်ပေးရမလဲဆိုတော့ဒီဒါဆိုရင်အဲ့လိုမျိုးပဲအပေါင်းခလုတ်လေးနဲ့ပဲဒီလုပ်လို့ရတယ်မိတ်ဆွေတို့က folder ကြီးလိုက်ဆိုလို့ရှိရင်ဒီဘက်က folder ကိုနှိပ်ပြီးတော့ဒီ link ထုတ်လို့ရတယ်ဗျဒါကတော့ကျွန်တော် application တစ်ခုတည်းကိုဒီ upload ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီဘက်ဒီ menu bar လေးပေါ့နော် menu bar လေးကနေပြီးတော့ကျွန်တော်ဒါ internet storage ထဲကနေပြီးတော့ကျွန်တော်တို့ကို application ရှိရဲ့ file ပေါ့နော်ကိုဇပြားနဲ့ကူးထားရင်ဇပြားအဲ့လိုမျိုးဒီတွားပြီးတော့ပဲနှိပ်ပြလိုက်အောင်ပဲဗျဇပြားနဲ့ app ပေါ့နော်ကျွန်တော်ဇပြားနဲ့ဇပြားတစ်ခုပဲကူးထားပဲရှိသေးရဲ့နော်ကျွန်တော်ဒီ download ဆွဲလာတဲ့ဟာ file လေးတွေကဘာလေးရှိမလဲပေါ့နော်ဓာတ်ပုံတွေကများတာဗျဇပြားတွေကဒီဇပြားဒီ APK လေးပေါ့နော်ဒီ .apk ဆိုတဲ့ဟာလေးဒီ Android ရုပ်လေးနဲ့ဆိုလို့ရှိရင်ဒါ application တွေပါဒီကောင်လေးကိုတစ်ချက်ဒီနှိပ်ပေးလိုက်ပါမယ်
ဒါဆိုရင်ကျွန်တော်ခုနလေးတော့လိုပဲဒီကောင်လေးကိုနှိပ်လိုက်ပါမယ်ဗျဒါဆိုရင် तू ကဒီတင်းနေပေါ့နော်ဒီဟာကကျွန်တော်ရဲ့ကိုယ့်ရဲ့ drive ထဲကိုပဲအရင်တင်းနေတယ်တင်းနေပြီးတော့မှဒီကျွန်တော်တို့ခုနလိုမျိုးတင်ပြီးသွားလို့ရှိရင်ဒီ menu cloud လေးကိုနှိပ်ပြီးတော့ share copy link ဒါမှမဟုတ်လို့ရှိရင် share ဆိုတာလေးနှိပ်ပြီးတော့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေကိုလမ်းပြီးတော့ပို့ပြီးလို့ရပါတယ်ဗျဒါအပြီးဒီစောင့်ကြည့်လိုက်မယ်နော်ဒီကောင်လေးပြီးသွားပြီဆိုလို့ရှိရင်ဒါကျွန်တော်တို့ဒီခုနလိုမျိုးလေးလောက်လိုက်လို့ရှိရင်အဆင်ပြေသွားပြီဗျာနော်ကျွန်တော်တစ်ချက်ပြပေးပါမယ်ခဏလောက်စောင့်ပေးလိုက်ပါမယ်ဗျာဒါပြီးသွားပြီနော်ပြီးသွားပြီဆိုရင်ဒီအပေါ်အောက်တစ်ချက်ဆွဲလိုက်ရင်တော့ပို့လိုက်တာဆို application ပေါ့နော်ဒီ menu ခလို့နှိပ်ပြီးတော့ကျွန်တော် copy link ပေါ့နော်ကိုတငယ်ချင်းတွေဒီတန်း share ခြင်းလို့ရှိရင်လည်းဒီ share ဆိုတဲ့ခလို့ကိုနှိပ်ပြီးလို့ရတယ်ကျွန်တော်တို့ copy link နဲ့ပဲဒီ browser တွေကနေပြီးတော့ပက်ချလိုက်ပါမယ်ဗျenter ကိုခေါ်လိုက်ပါဒါဆိုရင်ဒါ application ဖူတာလေးပေါ့နော်ဒီ download ကိုတန်းနှိပ်လို့လည်းရတယ်ဒီအပေါ် download ကိုနှိပ်လို့လည်းရတယ်ဗျဘယ် download ပဲနှိပ်နေအတူတူပါပဲเนาะ Chrome ပေါ့နော်ဒီမှာကျွန်တော်တစ်ချက် line ကြာနေရတယ်ဒါဆိုရင်ဒီ download anyway ဆိုတဲ့အလေးကိုနှိပ်ပေးလိုက်ပါမယ်ဗျဒါဆိုရင်ကျွန်တော်ဒီ file ကိုဒီ application ပေါ့နော်ဇပြား update 1.apk ဆိုတဲ့ application လေးကိုဒီကောင်လေး okay လေးနှိပ်ပြီးတော့ဒါ download ဆွဲလို့ရပါပြီဒီမှာဒါကျွန်တော် download ဆွဲနေတဲ့ file ပါဒီမှာဗျဒါဆိုရင်ဒီဟာကျွန်တော်ရှိပြီးသားဆိုတော့မဆွဲတော့ဘူးเนาะဒါဆိုရင်မိတ်ဆွေတို့လည်းသိလောက်ပြီလို့ထင်ပါတယ်ဒီနောက်နေ့ကျလို့ရှိရင်ဒီကွန်ပျူတာကနေပြီးတော့ဒီ drive ဘယ်လိုသုံးမလဲပေါ့ကွန်ပျူတာတွေက file တွေကိုဘယ်လိုမျိုးဒီ link ထုတ်ပေးမလဲဆိုတဲ့ဟာလေးကိုကျွန်တော်တင်ပေးဦးမှာပဲဖြစ်ပါတယ်ဗျကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးကြပါဦးเนาะအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျ